ရှင်းပြပေးမှာကျွန်တော်ဒီဖုန်းနေမှာပေါ့နော်မြန်မာစာဖောက်အလှထည့်နေပြီးကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ်ကျွန်တော်အခုပြပေးမှာကျွန်တော်ဒီပူပိုဖုန်းနဲ့ပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီဖောက်လှထည့်မယ်ဆိုရင်ကျွန်တော်ဖုန်းထဲမှာ software တစ်ခုထည့်ဖို့လိုတယ် software နာမည်တော့ကျွန်တော်ဒီဇက်ဖောက်ပေါ့နော်ကျွန်တော်ဒီ Play Store မှာတစ်ခုတော့ download ရပါတယ်အဲ့တော့ Play Store မှာတစ်ချက်တော့ချလိုက်မယ်အဲ့တော့ Play Store ရပြီဆိုရင်ကျွန်တော်ဒီနေရာမှာ sub file ရေးချလိုက်ပါ search so ဒီမှာ sub file ဆိုတော့ကျွန်တော်ဒီမှာဒီကောင်းလေးပေါ့နော်ဒီ sub file ကလေးကိုကျွန်တော်တို့ဒီဖုန်းထဲမှာ download ဆွဲလိုက်ပါဒီကောင်းလေးပါနော် okay ကျွန်တော် download ဆွဲပြီးဆိုရင်ကျွန်တော်တို့ဒီမှာဆွဲပြီးတဲ့အတွက်ကျွန်တော်မဆွဲပြတော့ဘူးကျွန်တော် sub file တွေကိုဝင်လိုက်မယ်ဟုတ်ပြီကျွန်တော်တို့ဒါဖုန်းဝင်ခြင်းဆိုရင်ကျွန်တော်တို့ဒီမှာပေါ့နော်နည်းနည်းနှိပ်ပေးရမယ် sorry ဒီအောက်ဆုံးမှာပေါ့နော်ဒီမှာကျွန်တော်ပြလို့မရဘူး agree ဆိုတာကိုကျွန်တော်တစ်ချက်နှိပ်ပေးရမယ် agree ကိုနှိပ်ပေးလိုက်မယ်ပြီးရင်ဒီမှာ okay ထပ်နှိပ်မယ်ပြီးရင်ကျွန်တော်တို့ဒီမြန်မာစာဖောက်ဒီအလှထဲမှာဖြစ်တော့ကြောင့်မို့ကျွန်တော်တို့ဒီအလေကောင်ဟာလေးကိုတစ်ချက်နှိပ်ရတယ်ဒီကောင်လေးပါနော်ဒီကောင်လေးကိုတစ်ချက်ဝင်လိုက်ပါမယ်ကောင်လေးကိုဝင်လိုက်ပါဝင်ပြီးရင်ကျွန်တော်ဒီထဲမှာကြည့်လိုက်ပါနော်မြန်မာဆိုတာရှာလိုက်ပါဒီမှာရှိပါတယ်ဒီမှာမြန်မာပါနော်ဒီကောင်လေးတော့တစ်ချက်ဝင်လိုက်ပါကျွန်တော်မြန်မာဖောက်ထဲမှာဖြစ်တော့ကြောင့်မလို့ခဏကြုံရကြည့်ပြရတယ်ဒီစက္ကန့်မှာမကြောက်ဘူးအဲဒီမှာစကစ်လောက်ရမယ်โอเคကျွန်တော်ဒီမှာဆိုရင်ဒါမြန်မာဖောက်တွေအများကြီးရှိရပါတော့မြန်မာဖောက်လက်ရေးလာတွေအများကြီးပါကျွန်တော်ကိုကြိုက်တဲ့ဖောက်ကိုဒီမှာ download ဆွဲပြီးကျွန်တော်သုံးလို့ရပါတော့ကျွန်တော်ဒီထက်မှာကျွန်တော်ဘာဖောက်ဆန်းပြမလဲဆိုတော့ကျွန်တော်ကတော့ဒီထက်ကဖောက်လှလှလေးပါနော်ကျွန်တော်ဒီစပယ်ဘမ်ဆိုတဲ့ဖောက်ကိုကျွန်တော်ဆန်းပြမှာဖြစ်ပါတယ်ခဏဆောင်ပြလိုက်ပါဒီမှာ scale လို့လည်းပါကြော်ညာဝင်နေโอเคကျွန်တော်ဒီမှာနော် download ဆိုတာလေးပေါ်လိုက်နော်ဒီကောင်လေးကိုကျွန်တော်ဒီမှာ download ဆိုပြရင်ဖြစ်ပါတယ်ဒီမှာ download ပါနော်ဒီမှာ download ဆိုပြီးတိုင်းနော် download ဆိုပြီးတိုင်းကျွန်တော်ဒီမှာ apply ဆိုတော့တစ်ချက်ထပ်နေမယ်ဒီမှာကျွန်တော်ဒီကောင်ကိုတစ်ချက်ထပ်နေပါ caster ကိုကျွန်တော်ဒီနေရာမှာဖောက်ကိုကျွန်တော်တို့ဘယ်နေရာမှာထားမှလဲဆိုတော့သူကရွေးခိုင်းနေဖြစ်ပါတယ်ကျွန်တော်သူပြတဲ့နေရာကို auto ပဲထားပေးလိုက်ပါနော်ဒီအောက်ကောင်လေးကိုပဲဒီကောင်လေးအပြာလေးပဲတစ်ချက်နှိပ်ပြရပါပြီကျွန်တော်ဒီမှာနော်အပြာလေးကိုနှိပ်ပြီးကျွန်တော်ဒီမှာအလောင်းထပ်နှိပ်ပါကောင်ထပ်နှိပ်လိုက်ပါ sorry ကျွန်တော်ဒါဆိုရင်ရပြီပါနော်ကျွန်တော်ခဏစောင့်ကြည့်ပြလိုက်ပါဒါကသူကဖောက်ရှိန်းတာပေါ့နော်ကျွန်တော်ဒီတိုင်းမရှိန်းကျင်ဘူးဆိုရင်ကျွန်တော်တို့ဒါကိုဖုန်းရဲ့ setting ထဲမှာတွားရှိန်းလို့ရပါတယ်ဒီနေရာကနေသူ auto တွားရှိန်းလို့လည်းရပါတယ်ကျွန်တော်ဒီနေရာနဲ့ချိန်မယ်ကျွန်တော်တစ်ခါပြပြလိုက်ပါမယ်နော်ကျွန်တော်ဒီကိုရဲ့ဒီကောက်ထဲကိုရောက်သွားတာပါအဲကျွန်တော်ဒီအောက်ဆုံးမှာဒီလူကောင်းလေးနဲ့မီဆိုတော့တစ်ချက်နှိပ်လိုက်ပါနော်တက်နေပြီးတော့ကျွန်တော်ဒီနေရာမှာဒီကောင်းလေးပါနော်ဒီထဲမှာဝင်လိုက်ပါကျွန်တော်ခုန download ဆိုတဲ့ဖောက်ကဒီထဲမှာရောက်နေပါပြီအဲဒီထဲမှာရောက်ဒီမှာနော်ဒီမှာ survey ဘာမှမနော်ဒါဆိုတော့ကျွန်တော် download ဆွဲတဲ့ဖောက်လေးပါကျွန်တော်ဒီအောက်မှာအဆက်ပါနော်ကျွန်တော် share ဗီဒီယိုမှာကျွန်တော်ဖောက်ကို download ဆွဲနေဖောက်ထည့်နေကျွန်တော်ရှင်းပြပေးထားတယ်ကျွန်တော်ဒီနေရာမှာတော့ download ဆွဲထားတဲ့ကျွန်တော်ဖောက်တွေကိုကိုစိတ်ကြိုက်ဆွဲပြီးပြီဆိုရင်ကျွန်တော်ဒီ setting ထဲမှာကိုကြိုက်တဲ့ဖောက်ကိုချိန်နေနဲ့မကြိုက်ရင် auto ပြန်ထားနေကျွန်တော်ပြပေးမှာဖြစ်ပါတယ်တော့ကျွန်တော်တို့ဒီ setting တွေကိုတစ်ချက်သွားလိုက်ပါတော့ကျွန်တော်ဒီဖောက်ဒီကျွန်တော်ရှိတဲ့ setting ထဲမှာတစ်ချက်သွားလိုက်မယ်နော်ဟုတ်ကျွန်တော်ဒီ setting တွေကိုရောက်ပြီဆိုတာနဲ့ကျွန်တော်ဒီမှာပေါ့နော်ဒီ display and branding ဆိုတဲ့ဒီကောင်လေးတော့တစ်ချက်ဝင်ရမှာဖြစ်ပါတယ်ကျွန်တော်ဒီမှာနော်အဲ့ထက်ရောက်ပြီဆိုတာနဲ့ကျွန်တော်တို့ဒီမှာပါနော် font size font style တော့ရှိပါတယ်နော်ဒီမှာ font style ကိုတစ်ချက်နှိပ်ပေးရမယ်โอเคဒီနေရာမှာဒီမှာ font style မှာဒါကျွန်တော်တို့ဒီ
ဒေါင်းလုံးဆွဲထားတာကျွန်တော်ဒီမှာတစ်ခုပဲရှိလို့ပေါ့နော်တကယ်လို့မိတ်ဆွေတို့ကဒီနေရာမှာကိုကြိုက်တဲ့ဖောက်တွေကိုဆိုတော့ကျွန်တော်ဒီစက်ဖောက်မှာဒေါင်းလုံးဆွဲလိုက်ပြီးဆိုရင်ကျွန်တော်ဒီနေရာမှာလာပေါ်နေမယ်နော်ဒီနေရာမှာဒီနေရာမှာဒီဖောက်တွေအများကြီးရှိနေတယ်အဲ့တော့မိတ်ဆွေတို့ကကိုကြိုက်တဲ့ဖောက်ကိုဒေါင်းလုံးဆွဲရပါစက်ဖောက်မှာဆွဲပြီးဆိုရင်ဒီနေရာမှာသွားပြီးတော့ရှိန်လိုက်ရုံပါပဲနော်ဒါကူကျွန်တော်ဒီစပယ်ပန်းဖောက်ကိုကျွန်တော်ချိန်ထားရနော်တကယ်လို့မိတ်ဆွေကဒီစပယ်ပန်းဖောက်ကိုမကြိုက်ဘူးပုံမှန်သူဖုံးကပင်ကိုဖောက်ကိုပြန်ထားခြင်းနဲ့ဆိုတော့ကျွန်တော်ဒီမှာနော်ဒီမှာတက်ဖောက်ကိုကျွန်တော်ပြန်နှိပ်ပေးလိုက်ပါနော်တက်ခုဒီကောင်နှိပ်လိုက်တဲ့ကျွန်တော်ဒီဖုံးရဲ့ original ဖောက်ကိုပြန်ဖြည့်သွားမှာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်နှိပ်မပြအောင်နော်ကျွန်တော်နှိပ်လိုက်ရင်ကျွန်တော်ဗီဒီယိုရိုက်နေဖြစ်တယ်ကျွန်တော်လုပ်လို့မရပါဘူးအဲ့တော့မိတ်ဆွေတို့ဖောက်ကိုပြောင်းပြီးလို့မကြိုက်ရင်ကျွန်တော်ပြတဲ့အတိုင်းပြန်ချိန်လို့ရပါတယ်နောက်ထပ်ဖောက်တွေကိုလည်းဒေါင်းလို့ဆွဲပြီးဒီနေရာမှာထိတ်ကြိုက်လာပြောင်းလဲလို့ရပါတယ်โอเคကျွန်တော်ဒီဖောက်အလားလေးကိုကျွန်တော်စာရိုက်ပြမယ်နော်ဒီမှာနော်ဒါကတော့ကျွန်တော်ဒီအလှထည့်ထားတဲ့ဒီစပယ်ပန်းဖောက်ပေါ့နော်ဒီမှာပေါ့နော်ဖောက်လေးကအရင်လှပါတယ်ကျွန်တော်ဒီမှာနော်စလုံးလေးလှတယ်အမိတ်ဆွေတို့အနေနဲ့ဒီလိုဖောက်အလှလေးထည့်ခြင်းနဲ့ဆိုရင်ကျွန်တော်ဒီ share ဗီဒီယိုမှာတစ်ချက်ကြည့်ပါကျွန်တော်ဒီဗီဒီယိုကတော့ဘယ်လိုချိန်ရမလဲဆိုတော့ကျွန်တော်ပြပေးရဖြစ်ပါတယ်